ဖုန်းပိတ်ထားတဲ့အချိန် screen ပေါ်မှာနိုင်ရီပါရီပေါ်နေအောင်လှုပ်လှုပ်ရတဲ့နည်းလမ်းလေးကိုသိပြီးပြီလားအဲ့တော့ဒီနေ့မှာတော့ကျွန်တော်ဖုန်း screen ပိတ်ထားတဲ့အချိန်မှာဒီလိုမျိုးလေးပေါ်နေအောင် always ကို display လုပ်လို့ရမယ့်နည်းလမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဖုန်းပိတ်ထားတဲ့အချိန်မှာလေဒါ always on display ပေါ့နော်နိုင်ရွေပါတွေပေါ်နေဖို့အတွက်က application တစ်ခုတောင်းပေးဖို့လိုအပ်ပါတယ်ဒီလို always on display ဆိုတာကြတော့ကျွန်တော်တချို့ဖုန်းတွေမှာကြတော့ပါတယ်ပေါ့နော်ဒါပေမဲ့ဖုန်းအများစုကတော့မပါပါဘူးကျွန်တော်ဖုန်းဆိုလည်းမပါဘူးပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ application တောင်းပြီးတော့လုပ်ရမှာဖြစ်ပါတယ်ဆိုတော့ application တောင်းဖို့အတွက်ကျွန်တော်တို့ Play Store ထဲကိုသွားလိုက်ပါမယ် Play Store ထဲရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ search bar မှာဒါ always on display ဆိုပြီးတော့ရှာပေးရမှာဖြစ်ပါတယ်အဲ့လိုမျိုးရှာလိုက်ရင်တော့ဒီမှာကျွန်တော်တို့ application တွေကအများကြီးကြာလာလိမ့်မယ်ပေါ့နော်ကျွန်တော်သုံးပြသွားမယ့် app လေးကတော့ဒီ app လေးဖြစ်ပါတယ်ဒီ app လေးပါဒီမှာ always on display clone ဆိုတဲ့ app လေးဖြစ်ပါတယ်အဲ့တော့ဒီ app လေးကိုကျွန်တော်တို့ install နှိပ်လိုက်ပါမယ်အခုဆိုရင် application ရ install လုပ်လို့ပြီးတော့ပါပြီဆိုတော့ကျွန်တော်တို့ဒီမှာဖုန်းရဲ့ home screen ပေါ်ရောက်လာပြီဖြစ်ပါတယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ဒီ app လေးထဲကိုဝင်လိုက်ပါမယ် application ထဲဝင်လိုက်ရင်တော့ကျွန်တော်တို့ဒီလိုလေးပေါ်လာပါလိမ့်မယ် app ပြီးတော့ကျွန်တော်ခဏဆုံးပြီးပါ app ထဲဝင်ပြီးရင်ကျွန်တော်ဆက်ဆက်တွေ့ရမှာဒီလိုမျိုးလေးဖြစ်ပါတယ်ဒီမှာ starlight pro ဆိုတဲ့နေရာမှာကျွန်တော်တို့ဒါ pro ဝယ်လို့ရတယ်ပေါ့နော်အဲ့လိုဆိုရင်တော့ကျွန်တော်ပတ်စံပေးရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့က free ပဲတုံးမှာဖြစ်ပါတယ်မဝယ်ဘူးပေါ့နော်အဲ့တော့ဒီအပေါ်ဆုံးကမြားလေးပေါ့နော်ဒီအမှားပုံစံလေးကိုကျွန်တော်တို့တစ်ချက်နေပြီးပါโอเคနေပြီးွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ welcome to always on omole ဆိုပြီးတော့ပေါ်လာပါလိမ့်မယ်အဲ့ချိန်ရောက်လို့ရှိရင်ကျွန်တော်တို့ဒီမှာ4000ကွက်လေးပေါ့เนาะအမှန်ကြစ်ပြီးပြီပါပြီးတော့ကျွန်တော်ဒီဘက်ကမြားလေးကိုတစ်ချက်နှိပ်ပြီးပါခင်ဗျာအဲ့လိုမြားလေးကိုနှိပ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီနေရာကိုရောက်သွားပါလိမ့်မယ်ဒီနေရာရောက်ရင်တော့ကျွန်တော်တို့ဖုန်းပေါ်မှာဒီ application ကို permission ချင်းနေအလောင်းလုပ်ပြီးဖို့လိုအပ်ပါတယ်ခင်ဗျာအဲ့တော့ပထမဆုံးနံပါတ်1ကနေပြီးတော့ allow now ဆိုတာလေးကိုတစ်ချက်နှိပ်ပြီးပါမယ်ဆိုတော့အဲ့လေးကိုနှိပ်လိုက်မယ်နေလိုက်ရင်တော့ကျွန်တော်ဒီနေရာလေးကိုရောက်လာပါလိမ့်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ခုနတောင်းထားတဲ့ Always on Omole ဆိုတဲ့ application နဲ့ကိုတစ်ချက်ဝင်လိုက်ပါပြီးတော့ကျွန်တော်ဒီမှာ allow လုပ်ပေးရမှာဖြစ်ပါတယ် okay ရပါပြီဒါဆိုရင်တော့ကျွန်တော်ပြန်ထွက်လိုက်ပါအဲ့လိုဆိုရင်ကျွန်တော်ဒီမှာ number 1 dance ဆိုပြီးတော့ပေါ်သွားပါပြီခင်ဗျာအဲ့လိုပဲကျွန်တော် number 2ကိုလည်းအဲ့လိုမျိုးနှိပ်ကမှာဖြစ်ပါတယ်ဒီမှာ၄ခုလောက် dance ဆိုပြီးပေါ်သွားပြီအဲ့ရလို့ရှိရင်ကျွန်တော်ဒီအောက်ကမြားလေးကိုနှိပ်လို့ရပါပြီခင်ဗျာဆိုတော့တစ်ချက်နှိပ်လိုက်ပါမယ်โอเคပြီးရင်တော့ကျွန်တော်တို့ဒီမှာဒီလိုလေးထပ်ပေါ်လာပါပြီအဲ့ချိန်ညာရင်ကျွန်တော်တို့ဒီအောက်က allow now ဆိုတာလေးကိုထပ်နှိပ်ပေးရမှာဖြစ်ပါတယ်โอเคပါဆိုတော့ကျွန်တော်ဒီမှာ allow ဆိုတာလေးကိုထပ်နှိပ်ပြီးပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီနေရာကိုရောက်လာပြီဆိုလို့ရှိရင်အကုန်လုံး allow နှိပ်ပြီးတော့ဖြစ်ပါတယ်ဆိုတော့ဒီနေရာလေးကကြတော့ဒါကျွန်တော်ဖုန်းပိတ်ထားရင်လေပုံနေမဲ့ပုံစံလေးဖြစ်ပါတယ်ဒီနေရာမှာကျွန်တော်ပုံစံလေးအများကြီးပြောင်းလို့ရတယ်ဗောနော်ဒီမှာ나이ပုံစံလေးကိုကျွန်တော်ဒီပုံလေးလည်းပြောင်းလို့ရပါတယ်ဒီဘက်ကကျဲပုံစံလေးကြီးရာကြတော့ကျွန်တော်ပရိုဝယ်ပြီးမှလုပ်လို့ရမှာဖြစ်ပါတယ်background font ဆိုတဲ့နေရာလေးမှာလည်းကျွန်တော်တို့ဒီစာလေးတွေကိုဖောင်ပြောင်းလို့ရပါတယ် background မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါအမှန်ကြီးမနှိပ်ရသေးဘူးပေါ့နော်ဆိုတော့ကျွန်တော်ဒါလေးကိုတစ်ချက်နှိပ်မယ်အဲဒီမှာကတော့ free beta ကနှစ်ခုပဲရှိတယ်ဗျဒီဘက်နှစ်ခုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီပုံစံလေးကိုယူလိုက်ပါမယ်အဲ့ပြီးတော့ရင်ဒီဘက် setting ဆိုတဲ့ဟာမှာလည်းဆိုတော့ကျွန်တော်တို့ဒီမှာ show aod 1 i ဆိုတဲ့နေရာမှာဒီမှာ 10 screen off ပေါ့နော်ဒါလေးကိုသူကယူထားပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ phone screen ပိတ်ထားတာနေကိုပေါ်နေမှာဖြစ်ပါတယ်ဒါမှမဟုတ်ဒီဘက် picket phone ဆိုရင် phone ကိုဒါမလိုက်မှာပုံမှာပေါ့နော် wave ဆိုရင်လည်းဖုန်းပေါ်မှာကျွန်တော်လက်ကိုခါရမ်းလိုက်မှာပုံမှာဖြစ်ပါတယ်ကျွန်တော်ကဒီ10 screen off ဆိုတာလေးကိုယူထားပါမယ် okay ဒါဆိုရင်တော့ကျွန်တော်တို့ဟာကရပါပြီဒီနေရာမှာကျွန်တော်တို့ပိတ်ထားခြင်းနေဆိုလို့ရှိရင်လည်းဒီဟာလေးကိုအမှနှိပ်ထားလိုက်လို့ရှိရင်ရပါတယ်ဆိုတော့ကျွန်တော်တကယ်ဖြစ်လားမဖြစ်လားကိုစမ်းပြပါမယ်